နောက်နာကတ်မြန်မာနိုင်ငံအတွက်ရှေးရှုရမည့်ပြည်ထောင်စုအရေးကိစ္စဆိုတဲ့ခေါင်းစဉ်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကတိုင်းသားပါတီ40ကျော်ကိုဖိတ်ကြားထားတဲ့စာတစ်စောင်းနိုဝင်ဘာလ12ရက်နေ့ရက်စွဲနဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာထွက်ပေါ်လာခဲ့ပါတယ်အဲ့လိုမျိုးထွက်ပေါ်လာတဲ့ပေါ်တိုင်းသားပါတီတွေကလည်းတတိနဲ့ကြိုးဆိုကြသလိုတတိမီဒီယာတွေမှာလည်းဒီအကြောင်းအရာအပေါ်ကိုတွင်တွင်ကြဲကြဲဆွေးနွေးသုံးသပ်မှုတွေရှိနေပါတယ်။ဒါဟာနိုဝင်ဘာလ10ရက်နေ့ကကျင်းပပြီးစီးခဲ့တဲ့2020အထွေထွေရွေးကောက်ပွဲမှာလွှတ်တော်ကိုယ်စားလှယ်နေရအများစုကိုအနိုင်ရရှိထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအနေနဲ့အမျိုးသားပြည်လဲတင့်မြတ်ရေးကိုအခြေခံတဲ့အမျိုးသားညီညွတ်ရေးအစိုးရကိုဖော်ဆောင်မှုဆိုပြီးဖိတ်ကြားတာဖြစ်တယ်လို့ပြောဆိုနေတာတွေလည်းရှိနေပါတယ်။တိုင်းသားပါတီတွေကတော့တတိနဲ့တုံ့ပြန်ကြပါတယ်။ကျွန်တော်ဒီဟိုပါပေါ့ဒီ NLD ကိုဘယ်လိုဆက်လက်ပြီးပူပေါင်းဆောင်ရွက်တယ်ဆိုရင်ကျွန်တော်တို့ဒီမတိုင်ခင်ဒီဟိုပါပေါ့1990နောက်ပိုင်းကနေဒီ2010အဲ့တုန်းကတော့ကျွန်တော်တို့ NLD ကိုယုံကြည်ခဲ့တယ်။ဒီ Federal ပြည်တော်စုကိုတို့မမယက်တည်ခဲ့တာတော့တွေ့တယ်။ဒါမဲ့အဲ့နောက်ပိုင်းဒီ2015နောက်ပိုင်းမှာသူတို့အနိုင်ရပြီးတဲ့နောက်ပိုင်းမှာသူတို့ဒီတိုင်းဒေသကိုပဲလိုချင်တယ်ဆိုတော့အာသူတို့မဟာမိတ်မရှိခဲ့ဘူးဆိုတဲ့သဘောမျိုးကအဲ့ဒီတုန်းကကျွန်တော်တို့သူတို့ကမင်းတို့မလာနဲ့ငါတို့ကငါသွားမယ်ဆိုတဲ့တက်ဆိုင်မျိုးကထွက်လာတယ်ထွက်လာတဲ့နောက်ပိုင်းမှာအခုကျွန်တော်တို့ဒီတိုင်းဒေသတွေကလည်းပိုပြီးအားကောင်းလာတယ်အားကောင်းလာတဲ့အချိန်မှာဒီ2020အခင်းကျင်းမှာအာသူတို့ပြောခဲ့တဲ့စကားကိုသူတို့ပြန်ပြီးဒီချွေးတိတ်တဲ့ပုံစံမျိုးလားဒီအဖွဲ40ကိုသူတို့ပြန်ကန်းလာတယ်ဆိုတော့ဒီတိုင်းဒါနေမြေမှာသူတို့ပါတီကရှုံးလို့ဆိုပြီးနေတိတ်တဲ့ပုံမျိုးလားနောက်တစ်ခါသူတို့ဒီထုတ်ပြန်တဲ့စာမှာလည်းသူစာအမှတ်မဲမပါဘူးပေါ်ပြက်ပြက်နိုင်တဲ့ပုံစံမျိုးနဲ့သွားနေတယ်ဆိုတော့ဒါကျွန်တော်တို့တော်တော်လေးတတိထားဖို့တော့လိုမယ်လို့ကျွန်တော်ကအဲ့လိုထင်တယ်နောက်တစ်ချက်ကကျွန်တော်တို့သူတို့ပူပေါင်းဆောင်ရွက်ဖို့ကသူတို့ပုံမှန်ပဲမှုတည်တယ်နောက်ကျွန်တော်တို့ဒီတိုင်းဒါအရေးမှာခဏကျွန်တော်ပြောခဲ့တယ်သူတို့ပြောခဲ့တဲ့စကားပါပဲဒီဟိုပါပေါ့ကျွန်တော်မဟာမိတ်မရှိခဲ့ဘူးဆိုတာတဲ့အခုကျတော့ဒီစာပြန်ထုတ်ပြန်လာတယ်ဆိုတော့ကျွန်တော်တို့ပို့ပြီးတတိထားရမယ်နောက်တစ်ချက်ကကျွန်တော်တို့သူတို့ပူပေါင်းမယ်မို့ပူပေါင်းဆိုတာသူတို့ပုံမှန်ပဲမူတည်တယ်သူတို့ရဲ့ဆောင်ရွက်ချက်ပုံမှန်ပဲမူတည်တယ်လို့အဲ့လိုကျွန်တော်အဲ့လိုပဲပြောချင်ပါတယ်အနာဂတ်မှာတိုင်းသားလူမျိုးစုတွေရဲ့ဆန္ဒတွေကို NLD ပါတီကအလေးထားဆောင်ရွက်သွားမယ်လို့ပြောဆိုချက်ကိုလက်တွေ့အကောင့်ထဲဖော်ဖို့ပဲလိုအပ်တယ်လို့တိုင်းသားပါတီတချို့ကလည်းတုံ့ပြန်ပြောဆိုလိုက်ပါတယ်เนี่ยอดิก็တော့စိတ်ထားမှန်ဒီမှဒီဒီဟာလက်တွေ့လှုပ်ဆောင်ပြဖို့လိုတယ်အများဆုံးဒီရက်ပိုင်းမှာဒီလပိုင်းမှာလက်တွေ့လှုပ်ဆောင်ဖို့ပဲလိုတယ်ဆိုတဲ့ဟာကိုကျွန်တော်ပြောလိုပါတယ်ဒါမဟုတ်ဘူးဆိုရင်ကစားတဲ့ပုံစံမျိုးနဲ့ထုတ်ပြန်ချက်တွေကိုကျွန်တော်လက်ခံနိုင်မှာမဟုတ်ဘူးဆိုတဲ့ဟာမျိုးကိုပြောလိုပါတယ်ချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ် CNLD ပါတီကလည်းNLD အနေနဲ့တိုင်းသားနိုင်ငံရေးပါတီကိုလိမ့်ပြီးတော့ပေးပို့ထားတဲ့စာကိုကျိုးဆိုကြောင်းနဲ့ထုတ်ပြန်ပေးပို့ထားတဲ့စာအတိုင်းကောင်းချေဖို့ဖို့လည်းညှို့လင့်တယ်လို့ပြောပါတယ်။ဒီကြေညာချက်ထုတ်ပြန်တာကတော့ကျွန်တော်ကျေးဇူးပါတယ်ဒါပေမဲ့အဲ့ဒီဟာနဲ့မလုံလောက်ပါဘူး။သူတခုခုဆောင်ရွက်ဖို့တော့လိုပါမယ်။ဆိုတော့ဒီချိန်မှာတော်တော်များများပညာရှင်တွေလည်းပဲအကြံပြုချက်ပါတယ်သူတို့ NLD ကိုနော်။ဟိုအမျိုးသားပါလေအမျိုးသားညီဝဲကြီးအစိုးရလားနော် National Unity Government ဆိုအမျိုးသားညီဝဲကြီးအစိုးရဟိုကိုလည်းပဲဒီပညာရှင်တွေရောသူတို့ကဒီအကြံပြုတာလည်းအများကြီးရှိပါတယ်ဒါသူတို့ဖြစ်တွေ့စဉ်းစားရပါမယ်ဒါဒီလိုပြပေးပါဦးနိုဝင်ဘာလ12ရက်နေ့က NLD ပါတီကတိုင်းသားနိုင်ငံရေးပါတီ48ခုစီကိုတိုင်းသားလူမျိုးစုများရဲ့ဆန္ဒရီကိုအလေးထားဆောင်ရွက်သွားမယ်လို့ရေးသားထားတဲ့စာပေးပို့ခဲ့မှုအပေါ်တိုင်းသားနိုင်ငံရေးပါတီတွေဘက်ကတုံ့ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။စောင့်လို့ကြည့်အောင်မယ်ဘို့လေဘလောက်တိုင်းတာတိသဘောကတော့လေးစားလောက်ပဲပြီးပြီးတော့တကယ်လက်တွေ့ကြတော့မလုပ်ဘူးမဖြစ်ဘူးဆိုတဲ့ဟာအရင်တော့လည်းတိုင်းသားစီလုံးရင်းရေးမျိုးသားရင်းကြောင်းစီရေးဆိုတဲ့ဟာကိုသူပြောခဲ့ပါတယ်2015ဒီတော့မမတက်မီတော့နောက်2015နိုင်လာတဲ့ခါကျတော့ဒီတိုင်းသားပြည်သူညီညွတ်ရေးညီညာရေးအမျိုးသားရင်းချစီရေးဆိုတဲ့ဟာကိုသူကောင်တက်ဖို့တာအားမရစရာဖြစ်နေတယ်နိုဝင်ဘာလ10ရက်နေ့ကကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲမှာအနိုင်ရရှိခဲ့ပြီးတဲ့နောက်တိုင်းသားအရေးကိစ္စတွေနဲ့ပတ်သက်ပြီးNLD ပါတီအနေနဲ့သူတို့ရဲ့သဘောထားတွေကိုတိုင်းသားနိုင်ငံရေးပါတီတွေကိုပြောဆိုလိုက်ခြင်းဖြစ်ပါတယ်။အ
NLD ထုတ်ပြန်စာထဲမှာမိသည့်အခြေအနေတို့ရောက်တည်ဖြစ်စေမိမိတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့နောက်အနာဂတ်မှာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးအတွက်မမိတ်မတုံဆက်လက်ကြိုးပမ်းသွားမယ်လို့ဆိုပါတယ်။ဒါအပြင်တိုင်းသားပါတီတွေရဲ့ရည်မှန်းချက်တွေဟာအဖွဲ့ချုပ်ရဲ့ရည်မှန်းချက်တွေနဲ့တူညီနေတာဖြစ်တဲ့အတွက်အဖွဲ့ချုပ်အနေနဲ့နောက်အနာဂတ်မှာတိုင်းသားလူမျိ
ော်လင့်ထားကြောင်းပါတီတွေကိုပေးပို့ထားတဲ့ NLD ရဲ့ထုတ်ပြန်ချက်ထဲမှာတွေ့ရပါတယ်ဒီ2020ရွေးကောက်ပွဲမတိုင်မီတုန်းကဦးစိုးထီးရဲ့သတင်းစာရှင်းလင်းပွဲမှာမြို့သားညီညွတ်ရေးအစိုးရဖြစ်ကောင်းဖြစ်လာနိုင်တယ်ဆိုပြီးတော့အရေးအမွေလေးပြောတာကိုကျွန်တော်တို့ကသတိထားမိပါတယ်အဲဒီထားမိတော့အခုဆိုအပြိဝအနိုင်ရလာတဲ့အခါမှာဒီဟာကိုဒါလည်းသူတို့ဖိတ်ခေါ်တာကတော့ကျွန်တော်တိုင်းသားတွေအတွက်ဟိုဟာပေါ့ဟိုပြည်မြလင်းချက်မြလင်းချက်ကလေးပေါ့ဒါပေမဲ့လည်းဒါဟာကျွန်တော်တို့ကိုထောင်ချောက်ဆင်ပြီးတော့ကျွန်တော်တို့ကိုဟိုဟာပေါ့နည်းနည်းလေးဆွဲဆောင်ပြီးอยู่လောက်နဲ့ဟိုတင်းပြီးတော့ပေါ့လေဆွဲဆွဲဆောင်တွေးဆောင်อยู่လောက်နဲ့တကယ်လက်တွေ့မှာအကောင်တွေမပေါ်ပြီးဘူးဆိုရင်တော့ဒီဟာအလကားပဲကျွန်တော်တို့ကတော့ဒါအတိအကျလေးနဲ့ဖြစ်ဖြစ်မြမြောက်လေးခဲခဲဝင်ဝင်လေးပြည်ပြည်ဝဝလေးကျွန်တော်တို့ကဒီဟာကိုအကောင်တွေပေါ်ပြီးစီလူတယ် CNLD ပါတီရဲ့အထွေထွေအတွင်းရေးမှုကလည်း NLD ပါတီနဲ့တိုင်းသားနိုင်ငံရေးပါတီတွေတူညီတဲ့ပန်းနိုင်ရှိနေတဲ့အတွက်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုရအောင်အထူးတကားလက်တွဲလှုပ်ဆောင်သွားနိုင်တယ်လို့ဆက်ပြောပါတယ်ကျွန်တော်တို့မှာတူညီတဲ့အချက်တွေများရှိပါတယ်ကျွန်တော်တို့ကမတူညီတဲ့အချက်ထက်တူညီတဲ့အချက်ကပုံများပါတယ်ဆိုတော့ကျွန်တော်လက်တွဲလှုပ်ဆောင်နိုင်တဲ့ဟာအများကြီးရှိပါတယ်ကျွန်တော်တို့ကစစ်အာဏာရှင်စနစ်နော်ခေါင်းမထောင်နိုင်အောင်နော်ကျွန်တော်ဒီဟာကိုဆောင်ရွက်ဖို့နော်ဒီချုပ်ငင်းကြီးနဲ့ဒီနော်ဒီမိုကရေစီတို့ကိုပြောင်းခိုင်မာဖို့ကိစ္စတော့ငင်းချင်းကိစ္စတော့မှာကျွန်တော်လက်တွဲဆောင်ရွက်ရမယ့်ဟာအများကြီးရှိပါတယ်ကျွန်တော်ကရန်သူမဟုတ်ပါဘူးကျွန်တော်ကလက်တွဲပေါ်ပါ2015အထွေထွေရွေးကောက်ပွဲမှာတိုင်းသားတွေအနေနဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုဝန်ရံခဲ့ကြတဲ့အပြင်ပါတီအောင်နိုင်ရေးအတွက်ပါကြိုးစားပေးခဲ့ကြပေမဲ့အာဏာရလာတဲ့ NLD ပါတီကတိုင်းသားတွေရဲ့အရေးကိုလိလူရှုခဲ့တယ်လို့လေလာသုံးသပ်သူတွေတိုင်းသားအရေးစောင့်ကြည့်သူတွေနဲ့တိုင်းသားခေါင်းဆောင်တွေကဆိုပါတယ်ကျွန်တော်တို့မကြသေးခင်မှာNLD ရဲ့ညညာချက်ထုတ်ပြတဲ့ပုံပါကျွန်တော်လည်းသတိထားတဲ့အခြေအနေမျိုးဖြစ်သွားတယ်။ဘာဖြစ်လို့လဲဆိုတော့ဒီစာတွေစကားတွေကစာပဲဖြစ်တယ်။အဓိကကတော့လက်တွေ့ဆောင်ရွက်ဖို့လိုတယ်။ကျွန်တော်စိတ်ဆန္ဒကျွန်တော်ရဲ့ဆုံးဖြတ်ချက်ဟာ1948ခုနှစ်ပြည်လုံးစာချုပ်အရပဲသွားမယ်။ဒါကကျွန်တော်တို့ရဲ့ ਈ မန်ချက်ဖြစ်တယ်။ကျွန်တော်ကအတူရှင်သွင်းနေထိုင်ရေးဟာကျွန်တော်ဒီပြည်ထောင်စုစနစ်ကိုတည်ဆောက်ဖို့လိုပါတယ်ဒါကConfederation ဖြစ်ပါတယ်ဒါကြောင့် Confederation နဲ့သွားဖို့လိုတယ်ဒါမဟုတ်ဘူးဆိုအနာဂတ်အတွက်ကျွန်တော်ဘယ်လိုသွားမလဲဘယ်လိုလုပ်မလဲအမြဲတမ်းပဲကျွန်တော်ကဒီလိုပဲခံစားနေရမယ်ဒါကြောင့်ဒီအားတွေကကျွန်တော် NLD ပဲဖြစ်ဖြစ်ဘယ်အစိုးရပဲဖြစ်ဖြစ်ကျွန်တော်ရဲ့ဒီ rightကျွန်တော်ရဲ့တဘောသားတွေကိုလေးစားဖို့လိုတယ်လက်နာဖို့လိုတယ်လူဥယီအရာကတော့ခုနကတော့ဒီကဆရာသမားပြောသလိုပေါ့အဲဒါတွေကလက်အချိန်ကြီးကဒီလိုဖြစ်တယ်ဒါပေမဲ့လူဥယီကတော့အဲညံ့ရမှာစစ်မဖြစ်ဆိုလူကပြည်သွားမှာဆွန်ဘရာပူမှာအများကြီးလူတွေအရှိတ်ဘက်မှာအရှိတ်ချမ်းမှာလူတွေအများကြီးမေးပေးလို့မရဘူးလူဥယီကပြက်တနာမရှိအဓိကကတော့အဲအတိမတ်ပြူပြီးမှအတူတွားရှင်သွေးနေထိုင်ရအတူတွားသွားဖို့လိုတယ်ဒါမဟုတ်ဘူးဆိုရင်ကျွန်တော်ရခက်ခဲဖြစ်လိမ့်မယ်အခု NLD တောင်ပြိုကမ်းပြိုမကဘူးကောင်းကင်မှာပြိုတယ်ဟုတ်တယ်အစိုးရလို့လို့အခုလက်ရှိအစိုးရခက်လာတော့မယ်အနာဂတ်မှာစစ်တပ်နဲ့ဘယ်လိုမျိုးဆက်ဆံမလဲလင်းနဲ့ကန်နေနဲ့ဘယ်လိုမျိုးဆက်ဆံမလဲကျွန်တော်တိုင်းရင်းသားတွေနဲ့ဘယ်လိုမျိုးဆက်ဆံမလဲဒါကလက်တွေ့မှာတော့နိုင်တာတော့ဟုတ်တယ်ဒါပေမဲ့တဖက်မှာဘလိုမျိုးသွားကြမလဲဘလိုမျိုးလုပ်ပြအခက်ခဲတွေနဲ့အခုတော့မှကြုံနေပြီအခုလက်ရှိကြုံနေပြီ
စီးပွားရေးမှာဒါမကပဲငြိမ်းချမ်းရေးအမျိုးသားပြန်လည်တည်မြဲရေးကဏ္ဍတွေကလည်း NLD အစိုးရလက်ထက်မှာတိုးတက်မှုမရှိသလိုတိုင်းသားတွေနဲ့ NLD တို့အကြားယုံကြည်မှုတိဆောက်ရေးမှာလည်းအတော်လေးကိုအားနည်းသွားတယ်လို့ဆိုကြပါတယ်ဆိုတော့ဒီဟာမျိုးကိုဒီလိုပဲသွားကြမလားစီးပွားရေးမှာကြည်ပါအရှိတော့အချက်မှာစီးပွားရေးမှာဘိတ်မှာဖြစ်နေပြီအခုကိုဗစ်အလွန်မှာဆိုရင်စီးပွားရေးတွေကခက်တော့မယ်။ဒါကြောင့်အခုလက်ရှိအစိုးရဟာအားလုံးပါဝင်နိုင်တဲ့လမ်းကြောင်းကိုဖွင့်ပြီးပါအတူတူကလုပ်နေအကောင်းဆုံးပဲကျွန်တော်လည်းဒီဟာကိုပြောလိုပါတယ်။ဒါအဲကျွန်တော်ကတော့ပါချင်လို့ဟိုပါချင်လို့မဟုတ်ပါဘူး။အဓိကကတော့ဒီဟာအားလုံးပါဝင်နိုင်တဲ့လမ်းကြောင်းတစ်ခုလုပ်ပြီးပါအနာဂတ်အတွက်ဒီပြည်ထောင်စုကြီးကိုဗမာပြည်နယ်အပါအဝင်ပေါ့ဂျာနစ်ပြည်နယ်တွေအားလုံးနဲ့စုစည်းတဲ့ပြည်ထောင်စုကြီးကိုစစ်မှန်တဲ့ဖေဒရယ်ပြည်ထောင်စုကြီးကိုဒီဆောက်မှသာလေအနာဂတ်အတွက်ဖြစ်မယ်ဒါကတော့ကျွန်တော်ရဲ့သတင်းစကားဖြစ်ပါတယ် NLD နဲ့လည်းဘယ်ပါတီနဲ့မဆိုကျွန်တော်လက်တွဲလို့ဆောင်ရွက်လို့ရတယ်အတိမတ်ပြုတ်ကြမယ်ဆိုရင်ကျွန်တော်အမြဲတမ်းလက်ကမ်းကြိုဆိုပါတယ်ဆိုတာကိုကျွန်တော်ပြောလို့ပါတယ် NLD ပါတီက2015ခုနှစ်တုန်းကပေးခဲ့တဲ့ဂတိကဝတ်တွေကိုလည်းအကောင့်ထဲပေါ်တာမရှိတဲ့အတွက်တိုင်းသားပြည်သူတွေကဒီ2020အထွေထွေရွေးကောက်ပွဲကြီးမှာတော့သူတို့ရဲ့အမျိုးသားအလိုက်တိုင်းသားပါတီတွေကိုပြန်လည်ဝန်းရံခဲ့ကြပါတယ်တိုင်းသားပါတီတွေကလည်းရွေးကောက်ပွဲအောင်နိုင်ခဲ့ရင်လွတ်တော်ရဲကနေတဆင့်တိုင်းသားပြည်သူတွေလိုလားတောင်းတနေကြတဲ့ကိုပိုင်ပြဌာန်းခွင့်လွတ်လပ်ခွင့်တန်းတူခွင့်ကုကြမကိုဖန်တီခွင့်နဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးကိုစူးစမ်းလှုပ်ဆောင်သွားမယ်လို့ဂတိကဝတ်တွေပြုပြီးတော့မူဝါဒတွေချပြထားခဲ့ကြပါတယ်ဒါပေမဲ့နိုဝင်ဘာလ10ရက်နေ့ကကျင်းပပြီးစီးခဲ့တဲ့ရွေးကောက်ပွဲမှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကပဲပြည်내နဲ့တိုင်းဒေသကြီးတွေမှာရှိတဲ့တိုင်းသားရေးရာနဲ့တွတ်တော်နေရာ3ရက်စလုံးမှာအပြတ်အသတ်နိုင်ရရှိပြီးတော့အစိုးရဖွဲ့နိုင်မဲ့အခြေအနေမှာရှိနေပါတယ်ဒီလိုအနေထားမျိုးမှာတိုင်းသားတွေမျှော်လင့်ထားကြတဲ့မြို့ပေါင်းအစိုးရဖွဲ့ရေးအပြင် Federal Democracy ပြည်ထောင်စုတည်ဆောက်ရေးနဲ့ကိုယ်ပိုင်လွတ်လပ်ခွင့်တန်းတူရေးတို့အတွက်မဖြစ်လာနိုင်သေးတာကြောင့်လွတ်တော်ရဲကိုရောက်လာတဲ့တိုင်းသားပါတီတွေအနေနဲ့ကတော့အတိုက်ခံပုံစံမျိုးနဲ့ဆက်ပြီးသွားမယ်လို့ဆိုကြပါတယ်ရှင်။